点半路演了，对吧对，干那来煮，哎呀，可以来煮了，哎呀，哎呀，都要了，要点的，哈哈哈哈哈。哎，你老板我包过，那我包的，哈哈哈哈哈。TV 网络吧，看见？你们 TV YouTube 的里边的就ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပရိသတ်များအတွက်သမီးစုဇလံတွဲအမတ်တရအနေနဲ့ရှူတင်အဖွဲ့သားတွေအလုံးကိုမုတ်ဘိုးတွေပေးခဲ့တဲ့ယတနာဘိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်သမီးစုဇလံတွဲအမတ်တရအနေနဲ့ရှူတင်အဖွဲ့သားတွေအလုံးကိုမုတ်ဘိုးတွေပေးခဲ့တဲ့ယတနာဘိုးကတော့ပရိသတ်ကြီးရဲ့မန္တလေးသူလေးတယောက်ဖြစ်တဲ့တယောက်ဆောင်ရတနာဘူကတော့ရုပ်ရှင်နဲ့ဗီဒီယိုစကားတွေမှာပြိတ္တကြီးအားလုံးရင်းနှီးပြီးသားဖြစ်မှာပါရတနာဘူဟာငယ်ရွယ်သူလေးတယောက်ဖြစ်ပေမဲ့အမှုပညာနဲ့ပတ်သက်ပြီးပါရမီပါသူဖြစ်ပြီးကြာရဇယုတ်တိုင်းကိုအပြည့်အစုံတယောက်ဆောင်နိုင်သူတယောက်ဆိုလဲမမဘူးပေါ့ခင်ဗျာလက်တလုံးမှာလဲရတနာဘူဟာတမိစိုးဇလံတွဲမှာချမ်းမြချိုးဆိုတဲ့ဇာကောင်နဲ့ပြိတ္တရဲ့ဂယုဏအတအားပေးခြင်းကိုခံနေရတာပဲဖြစ်ပါတယ်ဒီကနေ့မှာတော့ယတနာဘူကတမိစိုးဇလံတွဲကမှတ်တရလေးကိုပြိတ္တတေစီပြသလာခဲ့တာပဲဖြစ်ပါတယ်ယတနာဘူကတမိစိုးဇလံတွဲမှတ်တရအနေနဲ့ရိုက်ကွင်းဘော်ကဖွဲ့သားတွေအလုံးကိုမိုးပူးပေးခဲ့ကြောင်းတမိစိုးဇလံတွဲမှတ်တရလေးပါအလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်နော်ယတနာဘူကတော့ချမ်းမြကြဆိုတဲ့ဇာကောင်လေးနဲ့သူ့မအတွက်နုပညာမှတ်တိုင်တစ်ခုကိုစိုက်ထူနိုင်ခဲ့တာပဲဖြစ်ပါတယ်ပြိသက်ကြီးလည်းယတနာဘူရဲ့ဗီဒီယိုလေးကိုကြည့်ပြီးအပြိုတွေကူးဆက်သွားမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ